Hello, my name is Lara. Me, grade 11 mathematics, the unit chapter 5, matrices and calculus, applied to the 5.3 matrix multiplication. Our matrix is now together with our schema matrix addition. Found our goal is to make the same with our found it to know that what are the intention of it. As in this matter, matrix multiplication is called now change. No. matrix ရဲ့မြောက်ချင်းကိုစပြီးတော့လည်လာမယ်ဒီမှာတခါလေးပဲစားတဲ့သဘောတရားလေးကိုတခါလေးထည့်ပြီးတော့ဆွေးနွေးသွားမယ်ဒါဆိုရင်ပထမဆုံးဆရာမတို့တွေ့ရမှာက scalar multiplication scalar ဆိုတဲ့ကလုံးလေးကို mino physics မှာကြားပူခဲ့တယ် scalar နဲ့ vector ဒီမှာတော့ vector ဆိုတော့ magnitude လည်းပါတယ် direction လည်းပါတယ် scalar ကတော့ only magnitude ပမာဏတစ်ခုရဲ့ဝယ်ထည့်စင်စားတယ် ဒါဆိုရင် scalar multiplication ဆိုတာဘာလေးကိုဆိုလိုတာပါလေ။ဘာလေးရဆယ်မှာကရှိရစကလုံးလို့ရှင်းပြတာ။ The term scalar multiplication ဒီပင်ချာမှာ scalar multiplication ဆိုတာ refers to ညွှန်ပါတယ် the product မြောက်လက် of a real number ကိန်းစစ်တစ်ခုနဲ့ and a matrix တစ်ခုနဲ့ မြောက်လက်ကိုကိုးစားပြပါတယ်။ဟောဒါဆိုရင် scalar multiplication ဆိုတာ မြောက်တော့မြောက်မှာ matrix ကိုဘာနဲ့မြောက်လဲဆိုတော့ real number တစ်ခုနဲ့မြောက်မှာ scalar လို့ပြောတဲ့ကြောင့်လို့ဒီမှာ direction ကိုလုံးဝထည့်စင်စားစရာမလိုရဲ only magnitude ပေါ်ပြတယ် real number တစ်ခုနဲ့ပဲမြောက်မှာလို့ဆိုလိုတာပေါ့။ဒါဆိုရင် ဒီမှာတော့ခေါင်းစဉ်ကိုတည်ပါပြီး scalar multiplication ဆိုဒီမှာ matrix ကိုဒိန်းစစ်တစ်ခုနဲ့မြောက်မယ်။ဘယ်လိုမြောက်မလဲ each entry in the matrix ဒီ matrix ထဲမှာရှိတဲ့ each entry ဒီမှာတော့ကိန်းလုံးတစ်လုံးချင်းစီကို is multiply ညောက်ပေးရမယ် by the scalar ခုနကသူညောက်ချင်ပြောတဲ့ real number လေးနဲ့အထက်မှာရှိတဲ့ ကိန်းလုံးတစ်လုံးချင်းစီကို ညောက်ပေးရမယ်အဲဒီကမှာဆီမှာတို့ real number ရဲ့ဒီပေါင်းကိန်းတွေလည်းဖြစ်နိုင်တယ် နှုတ်ကိန်းတွေလည်းဖြစ်နိုင်တယ် အပိုင်းကိန်းတွေလည်းဖြစ်နိုင်တယ် ဒါလေးတော့မျိုးတွေ့တာဟုတ်ကဲ့ဒါဆိုဆီမှာ example လေးစကြည့်အောင် A ဆိုတဲ့ matrix လေးက 1 2 3 4 2 into 2 matrix row 2 column 2 here သူကပါကြခိုင်းတာ 2a a ဆိုတဲ့ matrix ကိုရှေ့ကဘာနဲ့ multiply လုပ်ထားတော့ 2 ဆိုတဲ့ real number mass scalar လေးနဲ့ပေါ့ညှပ်ထားတယ်ဒါဆိုရင်ဆင်မလို့က လွယ်ပါတယ် 2 ကို 2 တိုင်းထား a ဆိုတဲ့ နေရာလေးမှာ matrix 1 2 3 4 2 into 2 matrix လေးကိုကောက်ထည့်လိုက်တယ်ဒါဆိုရင်အပြင်အနှစ်လေးဒီအထက်မှာရှိတဲ့ entry တစ်ခုရင်းစီကိုညှပ်မယ် each entry လို့ပြောထားတယ် Okay, now the cook. B equal to 1, 2, 3, 4, 5, 6. Row 2, column 3. 2 into 3 matrix. How's that right now? 1 by 3 B. That's why B is the matrix label 1 by 3 and meow da. I'm not calling it your light on. So I'm not the man meow days in a minute. 1 by 3 is a DPD. B matrix equals only far. ဒါမဲ့ဆင်မလို့ပြောရင်ဆင်မကအစားဆိုတဲ့စကလုံးကိုမတုံးတော့ဘူး။အမြောင်နဲ့ပဲတုံးတဲ့အခါမှာ၃နဲ့စားတယ်လို့ပြောမယ်စား။ဘာမှန်ကြီးနဲ့မြောက်တယ်။ဒိဗ္ဗရာတော့အတူတူပဲနော်။၃နဲ့စားလာမယ်ဘာမှန်ကြီးနဲ့မြောက်တာဒိဗ္ဗရာအတူတူပဲ။ဒါဆိုရင် 1 by 3 b 1 by 3 က 1 by 3 scalar ထားမယ်။ဒီဆိုတော့မထွက်နေရမှာ 2 into 2 ကျွဲမှ matrix လေးတုံးလိုက်တယ်။ဟောဒီရှိမှရှိတဲ့ scalar လေးတွေထဲမှာရှိတဲ့ each entry တစ်ခုချင်းစီကိုမြောက်မယ်ဆိုတော့ 1 by 3 နဲ့ 1 နဲ့မြောက်တော့ 1 by 3 1 by 3 နဲ့ 2 နဲ့မြောက်တော့ 2 by 3 1 by 3 နဲ့ 3 နဲ့မြောက်တော့ 3 နဲ့ 3 နဲ့ကြည့်တော့ 1 1 by 3 နဲ့ 4 နဲ့မြောက်တော့ 4 by 3 1 by 3 နဲ့ 5 နဲ့မြောက်တော့ 5 by 3 1 by 3 နဲ့ 6 နဲ့မြောက်တော့ 3 နဲ့6တော့ကြည့်ရအောင် 2 ဒါဆိုရင် this scalar multiplication ဆိုတဲ့အဓိပ္ပာယ်ကိုမင်းတို့နားလည်ဝါလောက်ပြီးလို့ထင်တယ် scalar multiplication ဆိုဒီမှာ matrix တစ်ခုကို ဒီမှာတော့ရီယန်နံပါတ်တစ်ခုနဲ့မြောက်ချင်းကိုဆိုလိုတာမြောက်တဲ့အခါမှာလည်းအဲထဲမှာရှိတဲ့အန်ထရီရဲ့အကုန်လုံးကိုမြောက်ပြရမယ်ဒါလေးကိုသိရပါမယ်။ဒါဆိုရင်ဒုတိယဆိုင်ရဲ့အေဇမ်ပါလေးတွေကိုပြောကြည့်ရအောင်အေဇမ်ပါ 7 given that ဆင်မကို matrix နဲ့ကိုပေးထားတယ် a 2 1 4 3 လို့ခေါ်တဲ့ row 2 column 2 ရှိတဲ့ matrix လေး b 1 5 0 2 row 2 column 2 ရှိတဲ့ matrix လေး matrix နဲ့ကိုပေးထားတယ် 5 ပါရှာခိုင်းတော့ 5a မောက်ဆိုရင်ရမှာလို့ထင်တယ် 5 ကိုဒီတိုင်းထားမယ် a နေရာမှာ matrix လေးထွက်လိုက်တော့ 2 1 4 3
ထဲမှာရှိတဲ့ entry တစ်ခုရင်းစီကိုဝင်မြောက်လိုက်တော့ကျွန်တော်တို့ဖြည့်သည် 10 5 20 15ဒီနော်ဘယ်နံပါတ်ဘီလေးနံပါတ်ဘီလေးက minus 1 a minus 1 a ဆိုတော့ minus scalar ကဒီ minus 1 minus 1 နဲ့ a ဆိုတဲ့ matrix ကိုမြောက်မယ်ဒါဆိုဝင်ရောက်လိုက်တော့ minus 2 minus 1 minus 4 minus 3 ဒါရတယ်ဒါဆိုနံပါတ်စီရပါတော့ခိုင်းတော့ 3a minus 2b okay ဒီပုံစံလေးကလွယ်လွယ်လေးပါဖြေဦးတန်းချခိုင်းတယ်ဆိုရင်တော့ဆင်မတို့ပြောရနော်စိတ်တွန်းနေအောင်တွက်လို့ရတယ်ဒါပေမဲ့ဆင်မတို့ဒီမှာခြားတွက်တာကိုတဆင်ချင်းစီဘဘောတရားစုစုံလို့နေဆင်မတို့ပြောင်းပါမယ် 3a ဆိုရင် a ဆိုရဗာတာကို sorry ပါ a ဆိုရမက်ထရစ်ကို3ဆိုရစကေလာနဲ့မြောက်မယ် 2b ဆိုရင် b ဆိုရမက်ထရစ်ကို2ဆိုရစကေလာနဲ့မြောက်မယ်ဒါနေပဲမြောက်လိုက်မယ်3 4 6 3 3 3 3 4 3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 အဲ့ဒီစားစင်မလို့ကဘောက်လိုက်တော့ရှေ့မှာအနှုတ်ပါလေဆိုရင်မင်းတို့မှတ်မိမယ်ထင်ပါလေကျွန်တော် minus a ဆိုရင်ဒါဒီ additive inverse ဆားမို့ရင် negative matrix လို့တောင်းတယ်။ဒါကြောင့်မလို့ကျွန်တော်ကဒီအနှုတ်လေးကိုအထည်သွင်းလိုက်တဲ့ဆိုတဲ့သဘောပေါ့နော်။ဒါလေးကိုအပေါင်းပြောင်းလိုက်မယ်။ minus b ဆိုတဲ့သဘောဒီဒါ negative matrix ဒါကြောင့်မလို့ဒီရှေ့က6329ရရင်ထားရင်လည်း plus ပြောင်းလိုက်တယ်။ဟောဒီဒါလေးဒီ negative matrix လေးပြောင်းလိုက်တော့ minus 2 minus 100 minus 4အဲ့ဒီကမှာ3ညအောင်အနှုတ်သွားပြီးတော့မထဲပါနဲ့ဖြစ်တော့ဘာဖြစ်လဲဆိုဘာမှမဖြစ်ဘူး3ညရှိမှအနှုတ်တဲ့အပေါင်းတွေဘာမှမဖြစ်ဘူးဒါပေမဲ့ရုပ်ဆိုးတာပေါ့3ညရှိမှအနှုတ်ကြီးထဲလိုက်တော့ရုပ်ဆိုးတာပေါ့ဟာကိုမသိနိုင်လို့တိတ်တာပေါ့ဘာမှ3ညရှိမှအနှုတ်ကြီးမထဲပါနဲ့ဒါလေးဒီ minus matrix ဆိုရင်ဒါဒီ negative matrix ဖြစ်သွားတယ်ဆိုတဲ့သဘော Okay ဒါဆိုရင်တော့ matrix ဒီပေါင်းတာပေါင်းတတ်ပြီကျွန်တော်တို့position 2ရဲ့နေရာကိုပေါင်းမယ် first row first column နဲ့ first row first column ဒါပေါင်းမှာမျိုးတည်ပါပြီ6နဲ့အနှုတ်နဲ့ပေါင်း4 3နဲ့အနှုတ်တစ်စင်းနဲ့ပေါင်းနှုတ်ခွန်7နဲ့3နဲ့ပေါင်း12 9နဲ့အနှုတ်နဲ့ပေါင်းဟာပြီးသွားပြီဒါလေးပဲကျွန်တော် scalar နဲ့မြောက်တာကအရင်လဲပဲ matrix တစ်ခုကို v ရဲ့နံပါတ်တစ်ခုနဲ့မြောက်တာကအရင်လဲပါတယ်ဒါဒါဆို example 8လေးကြည့်အောင်ဒါလေးတွေက3မှတ်တမ်းပုံစံလေးပေါ့နော်ဆော့ဆော့ဖြည့်ရှင်းပါဖြည့်ရှင်းပါလို့ပြောရင်ပုံစံလေးမှာရှိတဲ့မတိရင်တံမျိုးကိုရှာခိုင်းတာဖြည့်ရှင်းပါဆိုဒီတိုင်းမှာဖြည့်ရှင်းလိုက်တယ်ဆိုပြီးလုပ်လို့မရဘူးပေါ့နော်ပုံစံလေးမှာရှိတဲ့မတိရင်ကိုဖြည့်ရှင်းခိုင်းတာရှာခိုင်းတာဒါဆိုကြည့်လိုက်မယ် 5 into 1 2 3 4 ဆိုရဲ 2 into 2 matrix minus 3 a matrix a ပေါ့နော် capital letter နဲ့ကော်ပြထားတာသိကြတယ် matrix ပဲ equal to 4 into minus 4 7 3 a ဆိုရဲ 2 into 2 matrixအော်လေရှာပါတဲ့2 into 2 matrix h h ကိုရှာခိုင်းတာဒီကြတဲ့ i h ဒီ2 into 2 matrix ဖြစ်မယ်လို့ပြောတာဟုတ်ကဲ့အရင်ဆုံးကျွန်မပေးထားတဲ့ equation ကိုချကူလိုက်မယ်ကျွန်မတို့ကိုတည်းရဲ့ကိစ္စတွေရင်းလုံးမယ်အဲ့ဒီ file လေးဒီအထဲဝင်မြောက်မယ်လေးဒီအထဲဝင်မြောက်မယ် east entry အကုန်လုံးမြောက်မယ်ငါတလေးငါးငါးလေး30ငါ35ငါးလေး20လေးလေး26အနှုတ်26လေးကိုလေး28လေး30ဒီ34လေးရှိပြီ30ရဲ့အစမဝင်မြောက်လိုက်ဘာမှမလုပ်ဘူးကိုလိုချင်တာကိုအများနဲ့စိတ်ထဲမှာထည့်ထားရတယ်။ငါဘာရှာနေရတော့သိရမယ်။ဥစ္စာတွက်တာတွက်နေရဲ့ဘာလုပ်နေမှမသိအောင်လို့ချက်ကောက်။ငါရှာနေရသည် h ဆိုရင် matrix ကိုရှာတာ။ဒါဆိုရင်စမောက်ကြည့်အောင်ဟောဒီ minus 3h လေးကိုစမောက်ခဏလေးဒီတိုင်းလေးထားလိုက်မယ်ဆိုရင်သူ့ရှိမှာဘာ matrix ကြီးပေါ်နေတော့ဆို5 10 50 20ဆိုရင် matrix လေးတစ်ခုကပိုးနေတယ်။စမောက်ရိုးတင်ချမှာဆိုတော့ဒီဘက်မှာအပေါင်းကိုဒီဘက်ကောက်တော့ရတယ်အနှုတ်အလုံးမျိုးစဉ်းစားကြတယ်အဖြစ်မထူးလားဆိုတော့တူပဲဒါပေမဲ့စမောက် matrix မှာလည်းမတွက်ဘူးဟုတ်ပြီနော်မင်းတို့ကတချို့ကလေးလေးရုပ်ပြနေပြောတယ်ဒီဘက်မှာအပေါင်းဒီဘက်ဒီ matrix ကဒီဘက်ကိုလာရင်အနှုတ်ရလားဆိုတော့ဖြည့်တူပါတယ်ဒါပေမဲ့စမောက်တော့ဒီမှာ matrix အဘောတရားဆက်ဆံရေးတော့ပြသွားမယ်ဒါဆိုရင်စမောက်က minus 3a ဆဲလို့တင်နေဟောဒီ matrix လေးကိုကြောက်ချင်တယ်ကြောက်ချင်ရင်စမောက်တို့မှာဘာလေးသုံးရလဲဆိုတော့0 matrix ဖြစ်အောင်လုပ်လို့ရတယ်ဒီရှိရ matrix လေးကို0 matrix ဖြစ်အောင်လုပ်လို့ရတယ်ဒါဆို0 matrix ကဘယ်ချိန်မှရတော့ရှေ့မှာသင်ခဲ့တဲ့သဘောတရားတွေမှတ်မိရင်ကောင်းတယ်ဆင်မတို့ matrix တစ်ခုနဲ့သူ့ရဲ့ negative matrix တစ်ခုနဲ့ပေါင်းလိုက်ရင် 0 matrix ရတယ် for example a နဲ့ minus a နဲ့ပေါင်းရင် 0 ရတယ် a ဆိုတဲ့ matrix နဲ့သူ့ရဲ့ negative matrix ဖြစ်တဲ့ minus a နဲ့ပေါင်းရင် 0 ရတယ် 0 ဆိုတာ sorry က o ဆိုတဲ့ 0 matrix လည်းရတယ်ဒါဆိုရင်ဆင်မကလည်းဟောဒီ minus 3a ကိုလည်းလို့တယ်ဟောဒီရှေ့က matrix လေးကို
ရောက်ချင်တဲ့တကံကို zero matrix ဖြစ်အောင်လုပ်မယ်။ဒါဆိုရင်သူ့ရဲ့ negative matrix နဲ့ပေါင်းရမယ်။ 5 10 50 20ဆိုတဲ့ matrix ကိုသူ့ရဲ့ negative matrix နဲ့ပေါင်းရမယ်။ညီညာချင်းရဲ့ဘယ်ဘက်ချောင်းလဲပေါင်းမယ်။ညီညာချင်းရဲ့ညာဘက်ချောင်းလဲပေါင်းမယ်။အရှိမပေါင်းမယ်။ညီညာချင်းရဲ့ဘယ်ဘက်ချမ်းမှာအရှိမပေါင်းရင်ညီညာချင်းရဲ့ညာဘက်ချမ်းမှာလည်းအရှိမပေါင်းမှာကျွန်မအရေးကြီးရလိုက်တယ်။ဒါminus 5 minus 10 minus 50 minus 20 တန်း negative matrix နဲ့လာပေါင်းလိုက်ရှေ့ရနေပြီ။အနကုမူလရှိလား။ negative matrix နဲ့လာပေါင်းမယ်။ညံများချင်းရဲ့ညာဘက်အချမ်းမှာလည်းကြည့်ပါဦး။ဆီယမောဒါလေးဒီဆီယမောတို့ဒီဒါလေးတော့တူညီတဲ့ gain တစ်ခုကိုညာချင်းရဲ့နှစ်ဖက်စလုံးမှာတစ်ပြိုင်တည်းပေါင်းရင်အဖြေတွေလုံးဝပြောင်းလဲခြင်းမရှိဘူး။ဒီသဘောတရားကိုဆီယမောတို့သိခဲ့ပြီးသား။အကြောင်းမလို့ဆီယမောတို့ negative matrix ကိုဘယ်ဘက်မှာလဲပေါင်းမယ်ညာဘက်မှာလဲပေါင်းမယ်။ညာချင်းရဲ့အရှိမှာစော်ရည်ညာကျင်းရဲ့ဘက်ချမ်းမှာအရှိမပေါင်းနဲ့ညာကျင်းညာဘက်ချမ်းမှာလည်းအရှိမပေါင်းဘူး။ Okay ပေါင်းလိုက်တော့ဒီနှစ်ခုပေါင်းလိုက်ရင်ကျွန်တော်တို့တွေ့သွားပြီခုနကိုလိုချင်တာ0 matrix လိုချင်လို့ဒီလက် 0000 minus 3x ဒါဆိုရင်ညာကျင်းညာဘက်ချမ်းလေးကိုလည်းရှင်းလိုက်ရအောင်ကျွန်တော်တို့ညာ0000ချိုးသွားပြီ minus 3x minus 5 နဲ့ minus 6 ဆိုတော့ minus 21 minus 10 နဲ့28နဲ့ဆိုတော့ 18minus 15နဲ့ 12 နဲ့ဆိုတော့ minus 3 minus 20နဲ့ 32 နဲ့ဆိုတော့ 12 လာမယ့်ပြည့်သွားတယ်။ဟောဒီမှာကြည့်ပါဦး 0000 all the entries are 0ရှိသမျှ entry အကုန်လုံး0ဖြစ်နေဒါဒီဘာ matrix တော့ 0 matrix တိကျတာအဖြစ် O ဒါဆင်မရထားဒီ O ရေးထားပါ O minus 3 ရေးကွဲတူဒီဘက်ကဒီတိုင်းပဲပြီးရင်မင်းတို့သိပါလေ O ဆိုတဲ့ matrix လေးကိုဆင်မတို့သင်တော့0 matrix လေးကိုသင်တော့အောက်မှာ notes လေးရေးခဲ့တယ် 0 ဒီပေါင်းခြင်းဆိုင်ရာထပ်တူရစေတဲ့ဂုဏ်သတ္တိရှိတယ်။ဆီယမတို့ identity matrix လို့ပြောခဲ့တယ်။ဒူဒီ0 matrix လေးဒီ A matrix နဲ့ပေါင်းရင် A ပဲပြန်ရမယ်။ B matrix နဲ့ပေါင်းရင် B ပဲပြန်ရမယ်။အခု0 matrix လေးက minus 3 x နဲ့ဆိုတော့ဘာပဲရမှာ။ minus 3 x ပဲရမှာပေါ့။ဒါဒီရှိရမလိုအပ်တဲ့ဟာတွေကိုဖြောက်သွားတာ။ဆီယမကတော့သဘောတရားဆန်ဆန်ဖြောက်ပြီးသွားတာပေါ့နော်။အသေးစိတ်မင်းတို့ဒီကြောင်အစဉ်ကြီးပြပြသွားတာ။မင်းတို့ကရလို့ကြောက်နေတယ်ဆိုတော့လည်းကြောက်ပါအမေနော်ဒါလေးကို0 matrix ဖြစ်အောင်လုပ်တယ်ဒီမှာ o ဖြစ်သွားပြီ o ဖြစ်သွားတော့ပေါင်းခြင်းဆိုင်ရာထပ်တူရစီရဲ့ဂုဏ်သတိရ minus 3 a ရလာပြီအဲ့တော့မှဩငါလိုချင်တာ h ဒါဆို h ဒီကိုလိုချင်နေဆိုရင်ဆရာမတို့ခုနတင်တာပဲ scalar တစ်ခုခုနဲ့ညောင်းတယ်ဒီ minus 3လေးကိုကျွန်တော်တို့ဒီ h ကရှိမှာမှတ်ဖို့ရင်1ပဲလိုချင်တာဟုတ်တော့ h ပဲလိုချင်ဆိုတော့မှတ်ဖို့1ပဲလိုချင်တယ်ဟောဒီ minus 3လေးကိုခြေသွားအောင်ခြေသွားအောင်ဒီဒီစကေးလာနဲ့ညောင်းတော့အဆုံးရေးစမှာတော့အမှန်တော့လည်းလည်းကိုပြောရင်တုံးနေစားရဲကွာနှုတ်တုံးနေစားမယ်ဒါမဲ့ဆိုတော့စားရဲဆိုတဲ့ကလည်းမတုံးဘူးလေဟုတ်တယ်ဟုတ်ဒါကြောင့်မို့ကျွန်တော်ကတုံးနေစားရဲလို့ပြောမယ်စားအနှုတ်တုံးနေစားမယ်လို့ပြောမယ်စား minus 1 minus 2နဲ့ညောင်းမယ်ညာချင်းရဲ့ဘက်ဘက်ကိုလည်းညောင်းမယ်ညာချင်းရဲ့ညာဘက်ကိုလည်းညောင်းမယ်တူညီတော့ကင်တလုံးကိုညာချင်းရဲ့ဘက်ဘက်ချမ်းမှလည်းညောင်းတယ်ညာချင်းရဲ့ညာဘက်ချမ်းမှလည်းညောင်းတယ်ဆိုရင်တံမှုပြောင်းလဲခြင်းမရှိဘူးဘာကြောင့် 1 minus 1 by 3နဲ့မြောက်တာတော့နှုံနဲ့နှုံနဲ့မြောက်ရင်အပေါင်း 1 minus 3နဲ့ 3 နဲ့မြောက်ရင်ဘာရောက်သွားတော့ 1 ဩဒါဆိုရင်ကျွန်မတို့ဒီနေ့ဗာလေးရမှာတော့ x ကျွန်မကတော့နော် x ပဲလို့ဒီနေ့ဆိုရင် x ကရှိမှမြောက်ပေါ်ကရ1ပဲရှိမှရမှာပေါ့ဒါဆိုရင်ဒီဘက်ကနေပြီးတော့ကျွန်မကလည်းအနှုံနဲ့နှုံနဲ့ဆိုတော့အပေါင်း 1 minus 3နဲ့ 21 နဲ့မြောက်တော့3/21ဒီမှာတော့အနှုံနဲ့ 18 နဲ့ဆိုတော့အနှုံပါတော့အနှုံအဖြေကအနှုံ36/18အနှုံနဲ့နှုံနဲ့ကြည်3/3နဲ့ကျော်1အနှုတ်မပါတော့အနှုတ်ရောက်3/4ဒီပိုင်း x ခေါ်နှုတ်ချောက်1နှုတ်လေးအနှုတ်နှုတ်ချင်းကြည်ဝိုင်းလို့ရပေါက်ပြပြီးတော့အနှုတ်မရှိတဲ့ကောင်တွေကအနှုတ်တွေထွက်လာတယ်ဆင်ပါတော့3နဲ့စားလိုက်တယ်ပေါ့3ခုနဲ့မြတ်သက်တဲ့36/18 3/3 3/4 3နဲ့စားတယ်လို့ပြောတော့ minus 1 minus 2နဲ့မြောက်တယ်လို့ပြောလိုက်တယ်ဒီလိုပုံစံလေးပေါ့နော်ဒါလေးကတော့ဆင်ပါကသဘောတရားဆက်ဆက်အသေးစိတ်ကြီးတွက်ပြထားတာပေါ့နော်ကဲဒီပုံစံလေးရောက်ပြကြလို့ကျွန်တော်ရှေ့မှာလည်းကြော်ပြထားပြီးသားပါ matrix ကိုစမောစတင်တော့ matrix ထဲမှာရှိတဲ့ entry လေးတွေဒီ not just a number ကိန်းဂဏန်တစ်ခုလည်းကိုဖော်ပြအောင်လားမဟုတ်ဘူးအဲ့ကိန်းဂဏန်လေးမှာအဓိပ္ပာယ်လေးတွေရှိတယ်လို့ကျွန်တော်ပြောပြရနော်ဒီကိန်းဂဏန်လေးကဘာကိုရင်းညွှန်းလဲဆိုတာသူ့မှာရည်စူးထားတဲ့ရင်းညွှန်းထားတဲ့အဓိပ္ပာယ်လေးရှိပြီးသားဒါကိုပုံစံဖန်တီးရဲ့လူကသိမယ်ဒါလေးကိုရည်စူးပြီးတက်တဲ့လူကသိနိုင်မယ် okay
exam 5 point sorry exercise 5 point 3 and number 3 ပုံစံလေးကိုဆင်မှာသဘောကျတယ်ပေါ့เนาะတကယ်လက်တွေ့မှာအသုံးချထားတဲ့ပုံစံလေးကိုဆင်မှာကပြချင်တယ်အဘလကဆိုတာစောက်လို့ရတဲ့မှာတူတာတဲ့ engineer ဆိုတာဘာလို့သူကမေးစောက်လို့ခဲ့တယ်အဘလဘလော့ဆိုတာပိုက်ခမ်းပေါ့เนาะတိုက်ခမ်းတစ်ခုစောက်တယ်အ plot of 12 identical flats ကျွန်တော်တိုက်ခမ်းတွေတစ်ခုစောက်တယ်စောက်တဲ့တိုက်ခမ်းတွေမှာကျွန်တော် 12 identical flats flats ဆိုတာအခမ်းပေါင်းပေါ့เนาะ account identity is 12 or 7 tab ပါဝင်နေ identity ကျတော့တစ်ထပ်သေးတူဟာအဲ့စနက်ခန်းလုံးလေးတစ်ထပ်သေးတူနဲ့စနက်ခန်းပါတဲ့အခန်းတွဲတစ်ခုဟိုကအပေါ်လေးတစ်ချင်တည်းမပြေဘူးလေကားချင်းကားမယ်အင်ညာပဲဆိုကြပါဆိုတော့စနက်ခန်းပါတဲ့အင်ညာတစ်ခုတိုင်လုံးကြီးတစ်ခုကိုစောက်တယ်အဲ့ဒီမှာကျွန်တော်တို့ကအခန်းစနက်ခန်းကမို့အထက်စနက်ထပ်ပါလိမ့်မယ်ပြီးကြတော့အဲ့စနက်ထပ်ဒီ each flat the third time to third time is to contain power and one table that means the word g belong power me all chairs color tiny little power me two beds and one wardrobe so below g to cook power me that I can't mind my remote I can't take no no so I can't do about it I can't do cool so I'm out I can't use can't see my ဘယ်ကြီးဒီလုံးကလထိုင်လေးလုံးအရာနှစ်ခုဝင်ပြီးတော့ဒီခုခံလိုက်မှာပါတယ်လက်ဆိုကြပါစို့အဲ့ချက်လက်ပေးထားချက်လေးကိုစမတ်ရစ်အနေနဲ့ပြောင်းလို့ရတယ်ဒီဘာနဲ့ပြောင်းတော့ခင်းဆိုတဲ့မက်ထရစ်အနေနဲ့ပြောင်းတာလေဒီလိုက် 1 4 2 1 ဒါဒီအဲ့အခန်းတစ်ခန်းမှာရှိတဲ့ဖာနီချာတွေကိုကိုစားပြုထားတဲ့မက်ထရစ်ကျွန်တော်တို့လုံးဝမသိရင်လူကတော့ဟောဒါကြီးကဘာကြီးတော့မက်ထရစ်ကြီးလိုပဲထင်တာဒါပေမဲ့ခုနကလိုဖန်တီးထားတဲ့လူကတော့သိတယ်သူရဲ့မက်ထရစ်လေးဒီတစ်ပြီးဘောင်ဝင်ညွန့်နဲ့၄ပြီးဘောင်ဝင်ညွန့်နဲ့ဆိုတော့သူကဖန်တီးထားတဲ့လူကတော့ဒါကိုသိတယ်သူဒီမက်ထရစ်ကိုအသုံးချထားတာမိတဲ့မက်ထရစ်ဒီပြီးထားတဲ့ဖီး
ဇမောင်းလည်းကိုယ့်ဟိမှာရှိတယ်။ဖိုင်ချာတွေကိုဒီလိုမထွက်နေနဲ့ဖောက်ပြလို့ရတယ်။ဇမောင်းမဖောက်ပြတော့သူများတွေကတိကျမှတိမှာ။ညသုံးလေးငါးတွေရှောက်နေကြတယ်။ဒါပေမဲ့ခဏထားလိုက်သူကတော့တည်ရဒီနှစ်လေးကဘာဝင်ညွှန်းနေ။ဇမောင်းတင်းကနတစ်ခုချင်းတစ်ခုချင်းဒီမှာသူရဲ့အဓိပ္ပာယ်လေးတွေရှိပါတယ်။တောင်းတဲ့ဒီပုံမှာမူတည်ပြီးတော့ခင်းလေးကအဓိပ္ပာယ်ရှိပါတယ်။ဒီမှာလည်းအဲ့တိုင်းပေါ့နော်။ In terms of P ပြပါတဲ့ပုံစံလေးနဲ့ဖောက်ပြပါတယ်။ What is the matrix?Matrix ကဘာဖြစ်မှာမို့ we presented the furniture in all flat ဒီလောက်ပေါ့နော်အထက်တည်းအကုန်လုံးမှာပါဝင်တဲ့ furniture စုစုပေါင်းဆိုဘလောက်လောက်ရှိမလဲအဲ့ဒါကို matrix ပုံစံလေးနဲ့ဖော်ပြပြီး evaluate တော့ပြီး on this matrix ရလာတဲ့ matrix ကိုတော့ပြီးအောင်လို့ပြောတာ okay ဆင်မမျိုးကိုရှင်းတာကြားတယ်ကြည့်လိုက်မယ် p equal to 1421ဒါမျိုးတည်းလေအထက်တစ်ထပ်မှာရှိတဲ့ furniture ကိုစားပြုထားတဲ့ matrix1 table, 4 chairs, 2 beds, and 1 wardrobe ko ku lai ka le matrix. Khan ta khan a that ta ma shi ya furniture ko za pyu da. So so ba ban ta tu sao kha ya lo min lo ti ye. There are 12 identical flat ta ta te tu ye a khan 12 khan. Min lo ti ba ta khan so a ta khu bo 12 khan so ba na myaw lai lo 12 ne myaw lai. The furniture in all flat. 12 khan lo ma shi ya furniture ko lo chin so di ta khan ma shi ya furniture phi li ko ba na myaw lai lo.12နဲ့မြောက်လိုက်ရမယ်။ဒီပြည့်ရတော့ရှာပါဆိုတော့လလွယ်လေးกว่า12က12ဖြင်းညာလေးမှာ1421ထည့်လိုက်တယ်။မြောက်လိုက်တော့1248 24 12 12ခန်းမှာဆိုရင်စုစုပေါင်းထေဘက12ခုရှိမယ်။ကလထိုင်လေးက48လုံးရှိမယ်။ကဒင်လေးက24လုံးပါဝင်မယ်။ဝိပီလိုကြီး12ခုပါဝင်မယ်။ Okay ။ဒါဆိုရင်ဒီ matrix ထဲမှာရှိတဲ့ entry တစ်ခုချင်းတစ်ခုချင်းစီကသမောလက်တွေ့ဘဝကနေရရှိလာတဲ့ data ရဲ့ချက်လက်တွေကိုကိုးစားပြုထားတာ။ဗာလေးတွေကိုပြည့်စုံတာ။ Okay ဒါဆိုရင်မင်းတို့လည်းမင်းတို့အိမ်မှာရှိတဲ့ furniture စသဖြင့်မှာရှိတဲ့ board တွေပေါ့နော်။ For example transport, whiteboard, ဒါမို့ရင် notebook ဒါလေးတွေကိုမင်းတို့ဒီလိုမျိုးလေးမလုပ်လို့ရမလို့ဆိုတော့ matrix ပုံစံလေးတခြားလို့ရတယ်။တခြားပေါ့နော်မင်းတို့သိတဲ့တခြားသော data လေးတွေကိုလည်းဒီလို matrix ပုံစံလေးနဲ့ဖော်ပြလို့ရတယ်။နောက်ပိုင်းမှာအားလေးကိုတွက်တာလေးကိုလည်းဆက်ပြီးတော့မင်းတို့ပြန်လာရမယ်။ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်။